မင်္ဂလာနေ့နဲ့ခင်ဗျာရှင်မဇီမတက်ဗီယိုစင်စတင်ပါပြီ2020ပြည့်နှစ်မတ်လ9ရက်တင်လာတဲ့ဗီယိုစင်တွေကိုဝါရှင်တန်မြို့တော်ကနေရိုက်ကူးတင်ဆက်ပါတယ်အီတလီတနိုင်ငံလုံးမှာရှိတဲ့ရှေးဟောင်းအံပွဲအဆောက်အဦးကြီးတွေကိုတနေရာထဲမှာတွေ့နိုင်တဲ့နေရာစီကိုသွားကြအောင်ပါရောမခေတ်ထဲကဆောက်ခဲ့တဲ့အဆောက်အဦးတွေအပါအဝင်ခေတ်ဆက်ဆက်နုပညာလက်ရာမြောက်ဖန်တီးထားတဲ့အဆောက်အဦးပေါင်းရာချုပ်ကိုမူလပုံစံတွေမပြတ်စကီးချုံပြီးတော့အသေးစားဖန်တီးပြသထားတဲ့နေရာဖြစ်ပါလေအီတလီနိုင်ငံရဲ့ဆွဲဆောင်မှုတစ်ခုဖြစ်တဲ့ Miniature Park of Italy စီကိုမတ်ချူမြင်မနဲ့တူကမ္ဘာတစ်လားခီတာစီမှာသွားကြည့်အောင်ပါရှင်ကမ္ဘာပေါ်မှာရှေးဟောင်းအမွေအနှစ်အဖြစ်ထိန်းသိမ်းရမယ့်နေရာလို့သတ်မှတ်ခံထားရတဲ့နေရာအများဆုံးရှိတာအီတလီနိုင်ငံဖြစ်ပါတယ်။ UNESCO သတ်မှတ်ထားတဲ့ရှေးဟောင်းအမွေအနှစ်ပေါင်း90ကျော်တဲ့ကအဆောက်အဦးအထိတ်အမှတ်လက်ရာတော်တော်များများကိုအီတလီနိုင်ငံအရှေ့မြောက်ပိုင်းမှာရှိတဲ့ Rimini မြို့မှာတစုတစည်းနဲ့တွေ့ရနိုင်ပါတယ်။အီတလီ၏ Miniature လို့နာမည်ပေးထားတဲ့ Theme Park ကြီးထဲမှာအီတလီနိုင်ငံရဲ့သမိုင်းဝင်အမွေအနှစ်ပေါင်း290ကျော်ကိုမူလပုံစံလက်ရာအတိုင်းစကေးချုပ်ပြီးတော့ဖန်တီးပြသထားပါတယ်။ရောမ်မြို့တော်မှာရှိတဲ့ Colosseum အဆောက်အဦး၊ Pisa မြို့မှာရှိတဲ့ရိုင်နေတဲ့ Pisa မျောစင်ကြီး၊ Florence မြို့က Santa Maria del Fiore Cathedral ဘုရားရှိခိုးကျောင်းကြီးတို့ကို Studian Pay 6သိန်းကျော်ကျတဲ့ Theme Park ကြီးထဲမှာတွေ့ရမှာဖြစ်ပါတယ်။ဒီနေရာကြီးကို1980ပြည့်နှစ်ထဲကဖန်တီးခဲ့သူ Ivo Rimbaldi ကတကယ်တော့ရေပိုက်ပြင်ဆင်ရာတစ်ယောက်ပါ။မိသားစုနဲ့အတူ Switzerland နိုင်ငံကအလားတူစကေးချုံဖန်တီးထားတဲ့အဆောက်အဦးသေးလေးတွေပြထားရနေရာကိုရောက်ခဲ့ပြီးတော့အခုလိုဖန်တီးဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ် Questo parco nasce dal sogno della passione di un appassionato di arte e di architettura ဒီပြည်ကတဲ့ပြီးသူကလက်ရာတွေကိုချစ်မြတ်လို့သူတယောက်ရဲ့အိမ်မက်တဲ့ဝါသနာကြီးမှုကနေဒီနေရာကြီးဖြစ်လာခဲ့တာပါ Ivo Rimbaldi ကတကယ်တော့ရေပိုက်ပြင်ဆင်ရပါလူပြည်ကြတဲ့ပြည်သူကလက်ရာတွေကိုမြင်တို့တဲ့အပြင်ခီးသွွားရတာကိုလည်းဝါသနာပါတော့ဒီတနေ့ကတွေနေ့တိုင်းသူမိသားစုနဲ့အီတလီနိုင်ငံတဝန်းကိုခီးလျှောက်သွားပါတယ်။အဲ့ဒီကနေအီတလီနိုင်ငံဟာဘယ်လောက်လှတဲ့ရှေးဟောင်းလူပညာလက်ရာတွေဘယ်လောက်ကျွေဝရဲဆိုတာကိုလူတိုင်းကိုသိမြင်စေချင်ရာကနေဒီလက်ရာတွေကိုတတိယထဲမှာပဲစူးစီးပြသဖို့သူစိတ်ကူးရခဲ့တာပါ။အထိတ်အမှတ်အဆောက်အဦးပေါင်း90နဲ့အီတလီ၏ Miniature Theme Park ကြီးကို1980ဇူလိုင်လမှစတင်ဖွင့်ခဲ့ပါတယ်။နှစ်ပေါင်း45နှစ်ကျော်ရှိပြီမို့တချို့အဆောက်အဦးတွေကမွမ်းမံထိမ့်သိမ့်ဖို့လိုအပ်လာပါတယ်။col passare del tempo logicamente stando fuori all'intemperie soprattutto ဥစဉ်တူအဆောက်အဦးတွေကမိုးလုံလေလုံထဲမှာထားတာမဟုတ်တော့အချိန်ကြာလာတော့ယိုယွင်းလာကြပါတယ်။အထူးသဖြင့်နေရောင်ခြောင်ပျက်စီးလာကြတော့မွမ်းမံထိမ့်သိမ့်မှုလိုလာပါတယ်။ရာသီဥတုတန်ခြောင်တော်ယုံတန်ယုံညစ်ပေသွားတာမျိုးတွေဆိုရင်တော့အဲ့ဒီမှာပဲတန်ရှင်းလို့လိုက်ပါတယ်။အတော်ဆွေးမြေ့လာတာမျိုးထိခိုက်ပျက်စီးလာတာမျိုးဆိုရင်တော့ကျွန်တော်တို့အသေးစိတ်လက်နဲ့ပဲပြန်ဆောက်ပါတယ်1980ရုံးကဒီအသေးစား Colosseum အဆောက်အဦးကိုလေးလာချဖန်တီးခဲ့ရတယ်လို့ဆိုပါတယ်အီတလီနိုင်ငံတဝမ်းမှာရှိတဲ့သမိုင်းဝင်အထင်ကရအဆောက်အဦးတွေကိုအခုလိုစကေးချုံဖန်တီးမဲ့ Rimbaldi ရဲ့စိတ်ကူးကိုသမိုင်းပညာရှင်တွေမြေတိုင်းကျွမ်းကျင်သူတွေအသေးစားပုံစံတူဖန်တီးသူတွေအားလုံးဝိုင်းပြီးအကောင့်ထဲဖော်ခဲ့ကြတာပါအီတလီနိုင်ငံအရှေ့အနောက်တောင်မြောက်ကိုသွားပြီးတော့ရှေးအောင်အဆောက်အဦးတွေ၊ဖျားချောင်းတွေ၊ရှင်ပြင်းတွေ၊တံတားတွေအထိတ်အမှတ်နေရာတွေကိုလေ့လာဓာတ်ပုံရိုက်ကူးခဲ့ကြရပါတယ်။ဓာတ်ပုံပေါင်း6000ကျော်အပြင်မြေပုံတွေ၊မြေတိုင်းစည်းရင်းတွေကိုအခြေခံပြီးတော့အီတလီနိုင်ငံထဲကသမိုင်းဝင်နေရာတွေကို1:25ကနေ1:50အထိစကေးချုပ်ပြီးတော့အသေးစားပုံစံတူတွေကိုဖန်တီးခဲ့ကြတာဖြစ်ပါတယ်။ပုံစံတူပေါင်း90နဲ့စခဲ့ပေမဲ့နှစ်ပေါင်း48နှစ်အကြာမှာတော့အထင်ကြီးအဆောက်အဦးပေါင်း293ခုအထိတိုးလာခဲ့ပါတယ်။ Extraordinario che con la possibilità di fare un giro che maga လူမှုကွန်ရက်တို့ internet တို့ခင်မိနီးပညာတို့နဲ့ကမ္ဘာနေရာဘယ်နေရာကိုမဆိုကိုယ်တိုင်မသွားဘဲနဲ့ online ကနေသွားလို့ရနေတာပါ။ဒီကြားထဲမှာမှဒီနေရာကိုမိသားစုတွေမိတ်ဆွေတကယ်ချင်းအုပ်စုတွေလူငယ်တွေကျောင်းသူကျောင်းသားတွေလာနေတာကသိက္ခူထူးခြားပါတယ်။ဘရိုမာယူမသွားတဲ့အီတလီကလက်ရာတွေတမိုင်းရည်ကျိမှုအမွေအနှစ်တွေကိုကိုယ်တိုင်မြင်တွေ့ချင်ကြလို့ဖြစ်မယ်လို့ထင်ပါတယ်။အပြစ်ပါတကယ်မြင်ရတာက virtual reality နဲ့ရှင်းလို့မရနိုင်ပါဘူး။အီတလီ in miniature theme park ကြီးရှိတဲ့ Rimini မြို့ဟာ Adriatic ပင်လယ်ကမ်းခြေမြို့ဖြစ်တာမို့နွေရာသီဆိုပိုတောင်စီကားလှပါတယ်။Allora abbiamo deciso di trascorrere questi 3 giorni a Rimini in particolare. Rimini မှာ3ရက်နေပြီးတော့ miniature Italy ကိုလာဖို့တမင်ကိုရွေးချယ်ခဲ့တာပါ။ဒီမှာတွေ့ရတဲ့အဆောက်အအုံအစ်စ်တွေကိုအပြစ်မှာသွားကြည့်မယ်ဆိုရင်အချိန်ကုန်ငွေကုန်ပဲလေ။ဒီမှာအားလုံးတွေ့ရတော့ကျမတို့အတွက်ကရင်ကျင်းမှုအငွေနဲ့လေးလာရေးခရီးလို့အတွေ့အကြုံရပါတယ်။ No, avevo fatto prima virtualmente, sì, però dal vivo visitare virtual reality နဲ့ကြည့်မယ်ဆိုကျွန်တော်အတွက်အချိန်ကုန်အောင်တက်တာပါသေးတယ်။ဒါပေမဲ့အပြစ်မှာကိုယ်တိုင်မြင်ရကြည့်ရတာကအများကြီးပိုကောင်းပါတယ်။အဆောက်အဦးတွေက
စကေးချုံထားတာကလွဲရင်ပြင်မာရှိတဲ့အတိုင်းပုံစံတူဖန်တီးထားကြတာဆိုတော့လက်တွေ့မြင်ရတာတိတ်လှပါတယ်အီတလီပြည်ရင်းအပြင်နိုင်ငံတကာကကမ္ဘာလှည့်ခီးသည်တွေလည်းဒီကိုလာကြပါတယ်ဝင်ခွင့်လက်မှတ်ကတော့အဲ့တဲ့များတဲ့နေရာဒီဆိုလူကြီးလက်မှတ်တစ်ဆောင်23ယူရိုနဲ့ကလေးလက်မှတ်တစ်ဆောင်18ယူရိုပေးရမှာဖြစ်ပါတယ်ရှင်မင်းကြီးမတဗီယိုစီနေကိုတပတ်5ရက်တင်းလာနေကနေတောက်ကြနေတီထုံးလင်းပေးနေရပါဒီတပတ်ရဲ့တင်းနေကအင်္ဂလိပ်စာစီတဲ့မှာတော့ double whammy နဲ့ run for the hill ဆိုတဲ့သုံးနှုန်းတွေကိုတင်းနေထဲမှာဘယ်လိုသုံးထားလဲဆိုတာကိုကြည့်ရမှာပါတင်းနေကနေတစ်ဆင့်အင်္ဂလိပ်စာစကားလုံးသုံးနှုန်းတွေကိုလေ့လာနိုင်တဲ့ဒီစီစဉ်ကိုတော့မမတစင်အောင်နဲ့ကိုရဲမင်းထွတ်တို့ကတင်ဆက်ထားပါတယ်ရှင်လာပါတရင်းနေကအင်္ဂလိပ်စာအစီအစဉ်ကကြိုဆိုပါရစ်နိုင်ငံတကာတရင်းနေထဲမှာပါတဲ့အင်္ဂလိပ်စာအသုံးနှုန်းတွေကိုကျွန်တော်တို့လေ့လာကြမှာပါဒီတစ်ပတ်တော့ double whammy ဆိုတဲ့အသုံးနှုန်းစရအောင်ပါဟောင်ကောင်မှာမတည်ငြိမ်တဲ့အခြေအနေတွေကြားစီးပွားရေးကျဆင်းနေတဲ့အကြောင်းတရင်းနေကကောက်နှုတ်တင်ပြပေးသွားမှာပါ Hong Kong economy has been very weak since last year because it was hit by a double whammy ofthe US China trade American deal ကုန်သွယ်ရေးတင်းမာမှုနဲ့နိုင်ငံရေးမငြိမ်မသက်ဖြစ်နေတဲ့အခြေအနေဆိုးနှစ်ခုကြားမှာဟောင်ကောင်စီးပွားရေးကမနစ်ခရဲကစပြီးတော့ရိုင်နေနေတာလို့သူကသုံးသပ်သွားတာပါ Whammy ဆိုတာကန့်ဆိုးမိုးမောင်ကြတာပါ Double Whammy ဆိုတော့နှစ်ချက်ဆင့်ထိုးနှက်ခံရတယ်ပေါ့အဆိုးတစ်ခုကြုံရပြီးဇက်တိုက်နောက်ထပ်ပြဿနာတစ်ခုထပ်ကြုံရတာကို Double Whammy လို့သုံးပါတယ်ဒီသုံးကိုသတင်းတွေထဲမှာဘယ်လိုသုံးထားသလဲဆိုတာကိုကြည့်ရအောင်ပါဟောင်ကောင်မှာဆနပ်ပြပွဲတွေဖြစ်ပြီးတဲ့နောက်ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါဖြစ်ပြန်တဲ့အတွက်ဂျမားဆိုးနှစ်ခုဇက်တိုက်ဝင်တဲ့ဆိုပြီးကိုရိုနာဗိုင်းရပ်စ် and protests are a double whammy for Hong Kong ဆိုတဲ့ခေါင်းစဉ်နဲ့ CAPA website မှာဖော်ပြပါရှိခဲ့ပါတယ်တရုတ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောင့်ရေနံတင်သွင်းမှုတွေကျဆင်းသွားတာနဲ့တခြားနိုင်ငံဈေးကွက်တွေကိုလည်းရိုက်ခတ်လာတာကရေနံထုတ်လုပ်တင်ပို့တဲ့နိုင်ငံတွေကိုဇက်တိုက်အထိနာစေတဲ့အကြောင်းကို Coronavirus threatens oil producer with double whammy ဆိုပြီး bloomberg.com မှာဖော်ပြခဲ့ပါတယ်။နောက်ထပ်ဆက်ပြီးတော့ပြောပြခြင်းတဲ့အသုံးကတော့ run for the hill ဆိုတဲ့အသုံးမှာကမ္ဘာနိုင်ငံတွေကို Coronavirus ကူးစက်ပြန့်နှံ့နေတုန်းတိုးလာတဲ့အတွက်ညူယောက်အစုရှယ်ယာဈေးကွက်ကိုရိုက်ခတ်လာတဲ့အကြောင်းသတင်းတွေကနေကောက်နှုတ်ပြောပြမှာပါ။Big investors are running for the hills. They're saying အစုရှယ်ယာရှင်ကြီးတွေကဆုံးရှုံးမှုကိုရှောင်ရှားဖို့အတွက်အစုရှယ်ယာတွေကိုရောင်းထုတ်ဖို့ကြိုးစားလာကြတယ်လို့ပြောသွားတာပါ။တဘာဝဘေးအန္တရာယ်တစ်ခုခုကြားရောက်ရင်ဘေးလွတ်ရာကုန်မြင့်ပေါ်ကိုပြေးရှောင်ကြရတယ်ဆိုတဲ့အဓိပ္ပာယ်ကနေ run for the hills ဆိုတဲ့အသုံးဖြစ်လာတာပါ။ကိုထိခိုက်ဆုံးရှုံးမဲ့အခြေအနေကိုရှောင်ပြီးတော့ပိုတာမဲ့ပိုကောင်းမဲ့အခွင့်အလမ်းကိုရွေးချယ်တယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးပါတယ်။ဒီအသုံးကိုသတင်းတွေထဲမှာဘယ်လိုဖော်ပြသလဲကြည့်ကြရအောင်ပါ Taipei Times Magazine မှာ American တချို့ဟာမြို့ပြကနေကိုယ့်အတွက်ပို့ပြီးတော့အဆင်ပြေပြီးပို့စိမ့်လန်း agent နဲ့အရက်တွေကိုရွှေ့ပြောင်းအခြေချလာတဲ့အကြောင်းကို Americans are running for the hills ဆိုပြီးတော့ဖော်ပြခဲ့ပါတယ်ဒီအကြောင်းကိုပဲ American မြို့ကြီးတွေမှာလူမှုရေးစီးပွားရေးမရေရာမတေချာမှုတွေကြောင့်မြို့ကြီးတွေမှာအဆင်ဆက်နေလာခဲ့သူတွေဟာနယ်မြို့တွေကိုပြောင်းရွှေ့လာကြတဲ့အကြောင်းကို In the US, homesteaders, catastrophists are running for the hills to flee uncertainty, so be Site Magazine ကဖော်ပြခဲ့ပါတယ်။ဟုတ်ပါပြီမဇေ။ဒီကနေ့တရင်းနဲ့ကအင်္ဂလိပ်စာအစီအစဉ်မှာလေ့လာခဲ့ကြတာတွေကိုပြန်ပြောပြပါအောင်။ Double whammy နဲ့ run for the hills ဒီအသုံးတွေကိုသတင်းတွေမှာဘယ်လိုသုံးထားသလဲဆိုတာကိုလေ့လာခဲ့တာပါရှင်။သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ပတ်မှပြန်ဆုံပါအောင်မင်းရှင်။မတ်လ9ရက်နေ့ကနေ15ရက်နေ့ထိတပတ်အတွင်းမှာထူးထူးခြားခြားဖြစ်ခဲ့တဲ့သမိုင်းကြောင်းတွေကိုတော့ကိုကျော်သိန်းနဲ့အတူမန်းညိုလွင်ကပြောပြထားပါတယ်ရှင်။မလ9ရက်1959ခုနှစ်ကကမ္ဘာပေါ်မှာဘာဘီအယုတ်ကလေးတွေစတင်ထုတ်လုပ်ရောင်းချခဲ့တဲ့နေ့ပါလွန်ခဲ့တဲ့100နှစ်မလ17ရက်1918မှာမော်စကိုဟာရုရှားရဲ့မြို့တော်ဖြစ်လာပါတယ်အဲ့ဒီရက်2018မှာတော့တရုတ်သမ္မတရှီကျင်ပင်ကိုတရုတ်ပြည်သူအမျိုးသားကွန်ဂရက်ရဲ့ရာသက်ပံခေါင်းဆောင်အဖြစ်သတ်မှတ်ခဲ့ကြပါတယ်လွန်ခဲ့တဲ့နှစ်ပေါင်း126နှစ်မလ12ရက်တုန်းကကိုကာကိုလာအချိုရီကိုဖန်ပလင်းနဲ့ပထမဆုံးထုတ်လုပ်ရောင်းချခဲ့ပါတယ်။မတ်လ14ရက်1949ခုနှစ်မှာ
ဖိလစ်ပိုင်မှာအမေရိကန်ရဲ့ရေတပ်အခြေစိုက်စခန်းထားရှိဖို့96.5ရက်နဲ့သဘောတူစာချုပ်လက်မှတ်ရေးထိုးခဲ့ကြပါတယ်။မတ်လ15ရက်1909ခုနှစ်မှာတော့ဖင်လန်နိုင်ငံဟာဥရောပမှာအမျိုးသမီးမဲပေးပိုင်ခွင့်ရှိတဲ့ပထမဆုံးနိုင်ငံဖြစ်ခဲ့ပါတယ်။ဒီအပိုင်းထူးခြားတဲ့မွေးနေ့ရှင်ကတော့သိပ္ပံပညာရှင်ကြီးအယ်ဘတ်အိုင်စတိုင်းကို1894ခုမတ်လ14ရက်မှာမွေးဖွားခဲ့တာဖြစ်ပါရဲ့ရှင်။မြန်မာတက်ဗီယိုစီနီကိုဝါရှင်တန်မြို့တော်ကနေရိုက်ကူးတင်ဆက်နေရပါရန်ကုန်မြို့ရဲ့လူငယ်တွေအသွားအလာအများဆုံးနေရာတစ်ခုဖြစ်တဲ့ကမာရွတ်လှေတန်းကိုနော်တစင်ဖွေးသွားရောက်ခဲ့ပါတယ်ဒီတစ်ပတ်ရဲ့ vlog စီမှာကြည့်ရအောင်ပါရှငကဲမာတက်လို့ကြောင်းကြီးကြောင်းပါတယ်ဆောင်းဝဲဖြေပြီးတော့ဗောနော်အဲအင်ကိုပြန်ချလာမှာဖြစ်တဲ့အတွက်ကြောင့်ဗောဒီနေတဲ့ဆိုတဲ့နေရာလေးရမကြခဲ့အဲ6တွေ့တော့ဗောဖြစ်ပါတယ်အဲဆောင်းဝဲအဲ့လေးမကြိုက်ခဲ့တဲ့ဆီဒီနေတဲ့နေရာစီကားနေတဲ့ဒီစင်ကလာပြီးတော့အိုက်ချီရဖြစ်ပါတယ်ဘာကြောင့်ဒီနေတဲ့ဆိုတဲ့နေရာလေးကလူငယ်နဲ့စီကားပါတလေရက်ကတူစီးပွားရေးချက်ကတူစေးချက်ကတူတင်းနဲ့အင်းရကံပေါင်းသားမှရှိတဲ့အကြီးကအချက်အချံနေရာတစ်ခုဖြစ်ပါတယ်အသက်မွေးစားလုပ်ငန်းအတွက်လိုအပ်တဲ့ဘာသာစကားသင်တန်းတွေစီးကဲ့တင်တဲ့ရိုးရည်နေရာဖြစ်တဲ့အတွက်ကြောင့်လည်းဖြစ်ပါတယလမ်းမေးစားစာများနဲ့စားတော့ဆိုင်များကြောင့်လည်းနာမည်ကြီးပါတယ်။အကင်း၊ဟော့ပေါ၊မာလာရှန်ကော၊တောက်စရာဖြိုရည်မျိုးစုံ၊မြန်မာမုတ်မျိုးစုံနဲ့ကိုလိုချင်သာမန်သမျှကိုဈေးချွတ်ချွတ်တသာနဲ့ရနိုင်တဲ့လေကမ်းဈေးကြောင့်လည်းလူငယ်တွေရဲ့စိတ်ဝင်စားမှုကိုအထူးရရှိရတဲ့နေရာဖြစ်ပါတယ်။VOA အစီအစဉ်တွေကို Radio Yuwin တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုထိုင်ပါလေ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေမင်းစီမာတက် VOA စီနေကတော့ဒီလောက်ပါပဲရှင်ကြည့်ရှုခဲ့ကြတဲ့အတွက်ထူးဝေးကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့တွေဖြစ်ကြပါစေရှင်